မင်္ဂလာပါခင်ဗျာ Discovery Recap မြန်မာကနေကြိုဆိုပါရစေဒီနေ့တော့ကျွန်တော်တို့ခဏလောက်အနားယူရင်းနဲ့အာဖရိကရဲ့မြက်ခင်းပြင်ကြီးစီကိုစိတ်ကူးနဲ့ခီးထွက်ကြည့်အောင်ဒီနေရာမှာတဘာဝတရားကဖန်တီးထားတဲ့အံ့ဩစရာကောင်းလုံးတဲ့သတ္တဝါကြီးတွေရှိပါတယ်သူတို့တွေဘလို့အေးအေးဆေးဆေးနေထိုင်ကြတယ်လဲဘလို့အချိန်မျိုးမှာဒေါသထွက်တတ်ကြတယ်လဲဆိုတာကိုအတူတူလေ့လာကြည့်အောင်ခင်ဗျာကဲစိတ်လိမ်နဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့ဖိတ်ခေါ်ပါတယ်အာဖရိကကျွဲရိုင်းနေရာ900ကီလိုဂရမ်နီးပါးလေးလံပြီးတိုင်ချက်ကတင်ကားရည်တွေနဲ့တူပါတယ်သူတို့ရဲ့ဒေါသကရန်ပုံတပုံးထက်တောင်ပိုပြီးပောက်ကွဲအားပြင်းထန်ပါတယ်တောထဲမှာချင်းသေးကဘရင်ဖြစ်နိုင်ပေမဲ့ရိုးရိုးရှင်းရှင်း၆လန့်တဲ့နေရာမှာတော့ကျွဲရိုင်းနေရတာအရှင်သခင်ပါသူတို့ဟာဘယ်တော့မှနောက်မဆုတ်တဲ့တိုက်ခိုက်ရေးသမားတွေပါအရွယ်ရောက်ပြီးသားကျွဲရိုင်းတကောင်ရဲ့အထူးခြားဆုံးလက္ခဏာက The Boss ပါပဲ The Boss ဆိုတာကတော့ဦးချိုရဲ့အောက်ခြေဟာနှစ်ဖူးအလယ်မှာပေါင်းဆက်သွားပြီးအယိုးတိုင်းအကာအကွယ်ကြီးဖြစ်လာတာပါဒါဟာစစ်တပ်သုံးတန်အိုးထုတ်တစ်ခုလိုအလုတ်လုတ်ပေးပြီးအုံနောက်ကိုအကာအကွယ်ပေးထားတာပါကျွဲနှကောင်ဦးကောင်းချင်းတိုက်မိတဲ့အားဟာ90ကီလိုမီတာနှုန်းနဲ့မောင်းလာတဲ့ကားတစ်စီးနေရန်ကိုတိုက်တယ်လို့ပြင်းထန်ပါတယ်သူတို့ရဲ့အရွယ်အစားဟာချင်းသိမ်းမှတစ်ကောင်ထက်9ဆလောက်ပိုကြီးတဲ့အတွက်ချင်းသိမ်းတွေဟာကျွဲတစ်ကောင်ကိုတိုက်ခိုက်ဖို့ဆိုရင်အုပ်စုလိုက်ပူးပေါင်းဆောင်ရွက်ရုံကလွဲလို့တခြားနည်းလမ်းလုံးဝမရှိပါဘူးခင်ဗျာရေမြင်းတွေရဲ့တန်းဝင်မှုဟာကြည်ရတာငြိမ်းချမ်းတယ်လို့ထင်ရပေမဲ့တကယ်တော့ဒါဟာအကြီးမားဆုံးသတိပေးချက်တစ်ခုပါအဲ့ဒီမေယိုတွေက180ဒီဂရီအထိဟနိုင်စွမ်းရှိပါတယ်ရေအောက်မှာတော့တန်နဲ့ချီတဲ့ကြွက်သားတွေနဲ့အချိန်မီပောက်ကွဲနိုင်တဲ့ဒေါသတွေကကဲအောင်နေပါတယ်ရေမြင်းတွေကတာမန်မျက်စားတရဝါတွေနဲ့မတူပါဘူးသူတို့မှာ60စင်တီမီတာအထိရှည်တဲ့အဆွဲတွေရှိပါတယ်ကိုယ်တိုင်အဆွဲတွေကိုသွေးတဲ့စနစ်ကြောင့်အဲ့ဒီအဆွဲတွေကတစ်သက်လုံးတင်တုံးသားလို့ထက်မြက်နေမှာပါသူတို့ရဲ့နေမြေတွေကိုကျူးကျော်လာရင်တော့ဘယ်သူ့မှခွင့်မလွတ်တတ်ကြပါဘူး Discovery Recap မြန်မာကနေနောက်ထပ်တင်ဆက်ပေးမှာကတော့1400ကီလိုဂရမ်လေးတဲ့တန်ချက်ကကားကြီးတစ်စီးလို့တင်စားရမယ့်ကြံကြီးတွေအကြောင်းပါသူတို့ရဲ့အရေးကောင်ကတန်မဏိလိုထူထဲမှာကြောပေမဲ့ထူးခြားတာကသူတို့ဟာတကယ်တော့မျက်စိသိမ့်မမြင်ရပါဘူးကြံ့တွေရဲ့မျက်လုံးထဲမှာကဘာကြီးဟာဝဝဝအယောင်တွေနဲ့လှုပ်ရှားနေတဲ့အရိပ်တွေပဲဖြစ်ပါတယ်အမြင်အာရုံအားနေတဲ့အတွက်သူတို့ဟာမတင်ကားစရာလှုပ်ရှားမှုမှန်သမျှကိုအားကုန်သုံးပြီးဝင်တိုက်ဖို့ပဲအမြဲအသင့်ဖြစ်နေတတ်ပါတယ်သူတို့ရဲ့ဦးချိုဟာအယိုးမဟုတ်ပဲနဲ့လူတွေရဲ့လက်သေးလိုမျိုးဓာတ်နဲ့ဖွဲ့စည်းထားတာမို့တိုက်ပွဲမှာကျိုးသွားရင်တော့ပြန်ပေါက်လာနိုင်တဲ့ထူးခြားချက်ရှိပါတယ်ကဲကျွန်တော်တို့စက်ကြည့်လိုက်အောင်ခင်ဗျာတက်ကလာအုပ်တွေဆိုတာမြင်ရတာတော်လေးအေးချမ်းတဲ့တတဝါတွေပါဒါပေမဲ့မိတ်လိုက်ရာတီရောက်လို့သူတို့ချင်းချင်းအားပြိုင်ကြပြီဆိုရင်တော့အတော်လေးကြည့်ကောင်းပါတယ်သူတို့ရဲ့လေဘင်းရှည်ကြီးတွေကိုအချိန်နဲ့လွှဲပြီးတစ်ဖက်လူကိုရိုက်နှက်ကြတာပါဒီလိုတိုက်ခိုက်တာကို napkin လို့ခေါ်ပါတယ်ကြည့်ရတာတော့နူးညံ့တယ်လို့ထင်ရပေမဲ့ဒီရိုက်ချက်တွေကရန်သူကိုတတိလစ်သွားစေနိုင်လောက်အောင်ပြင်းထန်ပါတယ်ခင်ဗျနောက်ဆုံးမှာတော့ထူးထူးခြားခြားတကောင်အကြောင်းကိုလက်ဆောင်အနေနဲ့ပြောခဲ့ချင်ပါသေးတယ်အာဖရိကဖပြုတ်ကြီးတွေအကြောင်းပါသူတို့ကတော့တကယ်အေးစေးသမားတွေပါပဲတနေ့ကုန်ငြိမ်ငြိမ်လေးထိုင်ပြီးသူတို့ရှေ့ကိုသားကောင်ရောက်လာမဲ့အချိန်ကိုစောင့်နေတက်ကြတာပါပါဇက်ထဲစမ်းသမျှဘာမဆိုစားတတ်တဲ့သူတို့ရဲ့အကျင့်ကလည်းတမျိုးတော့ရည်စရာကောင်းသားဗျာကဲအခုဆိုရင်အာဖရိကရဲ့အင်အားကြီးစစ်တီတော်တွေအကြောင်းအတော်လေးစုံသွားပြီလို့ထင်ပါတယ်သူတို့ရဲ့ရှင်သန်မှုအတွက်တိုက်ခိုက်ကြတဲ့တိုက်ပွဲတွေဟာအတော်လေးကြမ်းတမ်းတယ်လို့ထင်ရပေမဲ့ဒါဟာသဘာဝတရားရဲ့လှပတဲ့မျှကြီးတစ်ခုပါပဲကျွန်တော်တို့ Discovery Recap မြန်မာရဲ့ပရိသတ်ကြီးကရောဒီနေ့ပြောပြသွားတဲ့အထက်မှာဘယ်အကောင်ကိုအကြိုက်ဆုံးလဲအာဖရိကဖပြုတ်ကြီးတွေများဖြစ်နေမလား comment မှာအေးအေးဆေးဆေးရေးပေးသွားပါဦးနောက်ထပ်စိတ်ဝင်စားစရာအကြောင်းတွေမှာပြန်တွေ့ကြရအောင်ခင်ဗျာအားလုံးပဲတာယာတဲ့နေ့လေးဖြစ်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ